Hello ဟုတ်ကျွန်တော်ဒီဗီဒီယိုလေးမှာကကျွန်တော်တို့ဒီ ARP spoofing ကိုပေါ့နော်ကျွန်တော်တို့ဘယ်လိုလုပ်လဲဆိုတာကျွန်တော်ဒီမှာပြပေးမယ်အဲ့တော့အာတူးလေးမရေးခင်ဒီတူးများရေးထားတဲ့တူးလေးနဲ့ပဲကျွန်တော်တို့အရင်စမ်းကြည့်မယ်ပေါ့နော်အဲ့တော့ဒီ ARP spoofing ကိုကျွန်တော်တို့ကlibrary of it ကျွန်တော် local host ပြောင်းနေရတယ်cdn set host name ပြောင်းနေရတယ်ဟုတ်ပြီကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒါဒီအောင်ဖြတ်လိုက်တော့ဒါကြီးဖြတ်လိုက်မယ်ပြီးတော့ slide show step from first slide အဲ့တော့ကျွန်တော်တို့ရှေ့မှာပြခဲ့တဲ့ကျွန်တော်တို့ဒီ network game မှာဆိုလို့ရှိရင် ARP request ကိုသုံးပြီးတော့ကျွန်တော်တို့လုပ်သွားပါတော့အဲ့တော့ကျွန်တော်တို့ဒီမှာပုံမှန်တိုင်းပဲ attacker machine ကို A ထားလိုက်မယ်ပြီးရင်ဒီဘက်က router ပေါ့နော် router ဒါမှမဟုတ် switch တစ်ခုခုပေါ့နော် network ကိုချိတ်ပေးအောင်လုပ်ထားတဲ့တစ်ခုခု access point လေးပေါ့နော် wireless router လုပ်လိုက်ဟုတ်ပြီးတော့ကျွန်တော်ဒီမှာချိတ်ထားတဲ့ client BC ဆိုပြီးတော့ရှိမယ်ဟုတ်ပြီကျွန်တော်တို့ဒီ network ထဲမှာဘယ် client တွေချိတ်ထားလဲဘယ် IP address တွေ live fit နေလဲဆိုတာကိုကျွန်တော်တို့က ARP request နဲ့ပို့ရပါတော့ဘယ်သူစီမှာဘယ် IP ရှိလဲဘယ်သူစီမှာဘယ် IP ရှိလဲဟုတ်ပြီကျွန်တော်တို့ကဒီ scan line လို့ကျွန်တော်တို့ရဲ့ target ကိုတွေ့ရပြီပေါ့နော်အဲ့တော့သူ့ကိုကျွန်တော်ကတန်းတော့ဖိုးထားလိုက်မယ်ပေါ့နော်bandwidth ဟုတ်ပြီကျွန်တော်ဒီမှာဒါကိုကြတော့ကျွန်တော်တို့ကတန်းတော့ fight ထားလိုက်မယ်သူကကြတော့တန်းတော့စစ်ပေါ့နော် sorry မလာဘူးဖြစ်သွားအဲ့တော့ကျွန်တော်တို့ဒီမှာ IP address တွေရှိမယ်ပေါ့နော်ရှေ့မှာတန်းနေဒီ192.168ပေါ့နော် IP ကတော့ဒီ DHCP server တကယ်လို့လောက်ထားမယ် IP server ပေါ်မှာကွဲပြားသွားနိုင်တယ်အဲ့တော့ကျွန်တော်တို့ဒီ ARP အတွက်ကျွန်တော်တို့က request လုပ်တဲ့အခါမှာသူတို့ဘက်က response ပြန်တယ်အဲ့တော့ကျွန်တော်တို့ကဒီခါ request မလုပ်တော့ဘဲနဲ့ response ပြန်ပေးလိုက်မယ်အဲ့တော့ဒီမှာကသူ့ရဲ့ home router IP က home router ရဲ့ IP ပေါ့နော်ကျွန်တော်တို့ဒီ access point ချိတ်ပေးထားတဲ့ IP ကတန်းတော့1ပဲထားပါတော့အဲ့တော့ကျွန်တော်တို့ကကြတော့ဘာ response ပြန်ပေးလိုက်လဲဆိုတော့ဒီမှာ target မှာချိတ်ထားတဲ့ client တစ်ခုပေါ့နော်ကျွန်တော်က B ကို target ထားလိုက်မယ်ဆိုတော့ B ကို target ထားလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကသူ့ကို response ပြန်လိုက်တယ်ဘာပြန်လဲဆိုတော့ငါကတန်းတော့1ဆိုတဲ့ router ရဲ့ IP ပေါ့နော်အဲ့တော့တန်းတော့1ဆိုတဲ့ router ရဲ့ IP router ကိုကြတော့ကျွန်တော်တို့ကဘာအနေနဲ့တွားချိတ်လဲဆိုတော့ DBN အနေနဲ့တွားချိတ်တယ်ကျွန်တော်တို့က response ပြန်လိုက်တယ်ငါကြတော့တန်းတော့ဖို့ပေါ့နော်အဲ့လိုတွားပြီးတော့ reply ပြန်လိုက်တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့အဲ့ခါမှာဒီ man that middle attack ဖြစ်သွားပြီပေါ့နော် man that middle attack ဆိုတာကကျွန်တော်တို့ဒီပုံလေးတီးဆွဲပြမယ်အဲ့ဒါကကျွန်တော်တို့ normal user ရဲ့ computer ပေါ့နော် computer ရှိမယ်ဟုတ်ပြီအဲ့တော့ဒီဘက်မှာကကြတော့ကျွန်တော်တို့ internet ကိုကျွန်တော်တို့ဒီ NAT ပေါ့နော် NAT ကိုသုံးပြီးတော့ network အတွက် translation လုပ်ပြီးတော့ကျွန်တော်တို့ default gateway ရှိမယ်ပေါ့နော်ဒီ default gateway ရှိမယ်ဟုတ်ပြီးတော့သူတို့ connection ကိုကျွန်တော်တို့ကဒီအလဲမှာရှိမယ်ပေါ့နော် man the middle တက်ပုံစံလေးမြင်သာသွားအောင်တော့ဒီမှာရှိမယ်ဟုတ်ပြီဒါက attacker machine အခုလက်ရှိအနေနဲ့ဆို A target က B ဒါက router ပေါ့နော် router R
ဟုတ်ပြီအဲ့တော့ပုံမှန်ရဒီ router ကနေဓာတ်ရိုက်ချိန်နေမှာဆိုတော့ကျွန်တော်တို့ကconnection ရှိမယ်ဒီထဲမှာဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ ARP spoofing လုပ်လိုက်တဲ့အခါမှာဒီ target ကကျွန်တော်တို့ router ထင်းပြီးတော့သူ့ရဲ့ဒီသွားမဲ့ website တွေ link တွေအကုန်လုံးကိုဒီမှာလာပြီးတော့ချိန်ပြီးမယ်ပေါ့နော်ဟုတ်ပြီ request တွေအကုန်လုံးကိုကျွန်တော်တို့စီကိုလာတယ်အဲ့ဒါမှကျွန်တော်တို့က port forwarding လုပ်ပြီးတော့ကျွန်တော်တို့ကဒီမှာပြင်ပေးလိုက်တယ်ပေါ့နော်ဒီဘက်စီမှာ router စီကိုပြန်ပြီးတော့ forward လုပ်လိုက်တယ်အဲ့မှာ router ကလည်းကျွန်တော်တို့ကိုတန်းတော့ follow ဖြစ်တဲ့အတွက်ကျွန်တော်တို့ B ကနေ request လုပ်တယ်ဆိုပြီးတော့သူကနေကျွန်တော်တို့ပြန်ပြီးတော့ချပေးမယ်ပေါ့နော်ဟုတ်ပြီဒါဆိုကျွန်တော်နားလည်မယ်လို့ထင်ပါတယ်ဒီကြားထဲမှာသူတို့2ယောက်ရဲ့ connection နေနဲ့ကတော့ပြတ်သွားပြီပေါ့နော်မရှိတော့ဟုတ်ပြီတော့ပြန်ပြီးတော့မြင်သာအောင်ပြရမယ်ဆိုလို့ရှိရင်ဒါကို erase လိုက်မယ်အဲ့တော့ဒီမှာနောက်ထပ်ဒီ ARP spoofing ကဘာ man in the middle တက်ဆိုတော့ကျွန်တော် man in the middle ဆိုတဲ့အတိုင်းပဲအလဲမှာ MITM ပေါ့နော်အလဲမှာရောက်သွားပြီဆိုတော့ကိုကြိုက်တာလုပ်လို့ရတယ်ဆိုတော့ကျွန်တော်တို့ဘာရှိမလဲဒါက B ခုနက B ပြီးရင်ဒါက R ပြီးရင်ဒီမှာကကြတော့အတက်ကမရှိရင် A ဟုတ်ပြီအဲ့တော့ကျွန်တော်သူကဒီကြားထဲမှာ connection ဖန်တီးလိုက်ပြီဒီမှာမရှိတော့ဘူးဘာဖြစ်လို့လဲဆိုတော့ ARP spoofing လုပ်လိုက်လို့ပေါ့နော်အဲ့တော့ user ကဒီဘက်ကနေ login ဝင်မယ်ပေါ့နော်ဒီဘက်ကနေ login ဝင်မယ်အဲ့ login ဝင်တဲ့ log information တွေ login credential တွေအားလုံးကဒီ request packet ရဲ့ request တွေတဲ့ packet လေးတွေမှာပါလာမှာပေါ့နော်အဲ့မှာကျွန်တော်တို့ဒီ web server ဒါမှမဟုတ်များတော့အဖြစ်တော့ web app တွေဒီဘက်ခေတ်အသုံးများပါတယ်ဒီ router ကို configuration ချကြည့်ရမယ်ဖြစ်ဟုတ်ပြီအဲ့တော့ဒီမှာ packet လေးတွေလာပို့မယ်အဲ့ခါမှာကျွန်တော်တို့ဒီမှာ packet ကိုကျွန်တော်တို့က wire shark လိုမျိုးဒီ packet sniffing တွေလောက်ထားပြီးတော့ကျွန်တော်တို့လုပ်လို့ရပါတော့အဲ့ခါမှာကျွန်တော်တို့ဒီ web application မှာဒီ secure socket လေးကတုံးထားတယ် https ဆိုလို့ရှိရင်ကျွန်တော်တို့ login password တွေကိုဒီတိုင်းမြင်ရမှာတော့မဟုတ်ဘူးအဲ့ခါမှာကျွန်တော်တို့ bypass တွေလုပ်ဖို့လိုလိုက်ဘူးเนาะတကယ်ဒီ man တဲ့ middle ဖြစ်သွားရင်ဘာလုပ်ချင်တာလုပ်လို့ရတယ်အခုလိုမျိုးကျွန်တော်တို့ဒီ web serving လုပ်နေတဲ့ login ဝင်တဲ့ credential ကိုလည်းဖမ်းထားလို့ရတယ်ပြီးရင်ကျွန်တော်တို့ MITM browser တွေ man တဲ့ browser တွေသုံးပြီးတော့ကျွန်တော်တို့ဒီ user ကနေကျွန်တော်တို့ဒီ Facebook ကိုနမူနာ login ဝင်တယ်ပေါ့နော်ဒီမှာကျွန်တော်တခါလေးပြထားလိုက်မယ်အဲ့တော့ Facebook ကိုကျွန်တော်တို့ login ဝင်တယ်ဝင်ပြီးတော့သူကအဲ့တော့ login ဝင်တဲ့ password ကိုရပြီဒါထားလိုက်တော့အဲ့တော့ကျွန်တော်တို့ဒီ Facebook ကိုဒီ browser ကနေ login ဝင်တဲ့အတွက်ကျွန်တော်တို့ web app တဘောမျိုးပဲအဲ့တော့ကျွန်တော်တို့ဒီမှာ JavaScript injection ထိုးရရပေါ့နော်အဲ့ JavaScript injection ထိုးမယ်ဆိုတော့ကျွန်တော်တို့ကဒီ browser exploitation framework BEEF ကိုအသုံးများရပေါ့နော်အဲ့သုံးလိုက်တယ်အဲ့မှာဆိုကျွန်တော်တို့သူ့ရဲ့ဒီနောက်ထပ်လူထဲမှာပါတာတွေကဘာကြီးလုပ်လို့ရတယ်လဲကျွန်တော်တို့ဒီ paint edit တွေပို့တာတွေပြီးရင်ကျွန်တော်တို့တခြား mic asset တွေ camera asset webcam asset စသည်ဖြင့်ပေါ့နော်အဲ့လိုမျိုးတွေလုပ်ရတယ်အဲ့တော့ကျွန်တော်တို့ဘာဖြစ်သွားပြီလဲဆိုတော့ဒီဘက်က target မှာကျွန်တော်တို့ browser ကို control လုပ်လို့ရသွားတယ်ပေါ့မျိုးနော်ဘာဖြစ်လို့လဲဆိုတော့သူကပုံမှန်ကြည့်နေတာကဒါကတော့ Facebook ရဲ့ web page ပဲဒါပေမဲ့ကျွန်တော်တို့ကဒီဘက်က MITM man တဲ့ middle attack မှာကျွန်တော်တို့ကဒီ browser MITM browser ဆိုပြီးတော့ရှိတယ်အဲ့ဒါလေးကိုကျွန်တော်တို့သုံးပြီးတော့ဒီ Facebook ရဲ့ package မှာအဲ့လိုမျိုးပြင်လိုက်တယ်ပေါ့နော်ဒါနမောကျွန်တော်တဘောပြောပြပါဟုတ်ပြီးတော့နောက်တစ်ခုအနေနဲ့ကကျွန်တော်တို့ကဒီအခုလိုမျိုး JavaScript injection လည်းလုပ်ရတယ်လို့ကျွန်တော်တို့ကpacket ကိုကျွန်တော်တို့ပြန်ပြီးတော့ repack auto ပြန်လုပ်ပြီးတော့เนาะဒါကကျွန်တော်တို့ဒီ script တွေရေးထားလို့ရတယ် minded browser script ဆိုပြီးတော့ကျွန်တော်ရေးထားလို့ရတယ်ကျွန်တော်တို့ဒီ target က Windows ဆက်ဆိုလို့ရှိရင်သူရဲ့ application တွေ exe file တွေ down မယ်ပေါ့เนาะဒါမှမဟုတ်ကျွန်တော်တို့ဘာ user များတော့အဖြစ်တောင်းတာ PDF တွေပါမယ်
သည်ဖြင့်ပေါ့နော်PDF တွေပါမယ်အဲ့တော့ကျွန်တော်တို့ဒီ PDF တွေဒီ EHA နေရာမှာကျွန်တော်တို့က event code တွေ Malaysia code တွေနဲ့အစားထိုးလိုက်မယ်အဲ့ခါမှာကျွန်တော်တို့သူ့ရဲ့ဆက်ကို over control လုပ်ရပါပြီပေါ့နော်အဲ့တော့ဒီ minded middle တက် AR spoofing ကအရေးပါပါတယ်နော်အဲ့တော့ကျွန်တော်တို့ဒီဟာကိုဘယ်လိုလုပ်ဆောင်လဲဆိုတော့နားလည်လောက်မယ်ထင်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီဟာလေးပေးလိုက်တော့မယ် don't say ဒီကာလီလင်းနဲ့မှာဆိုလို့ရှိရင်ကျွန်တော်တို့ eta cat ပါမယ်ဒါ default ပေါ့နော်ကျွန်တော်တို့ beta cat ကိုကြတော့ကျွန်တော်တို့အနေနဲ့ apd install beta cat ဆိုပြီးတော့ install လိုက်ရင်ရပါတယ်တခြား Linux တွေအနေနဲ့ကကျွန်တော်တို့ဒီမှာဒီမှာဆို where this is embracing ရရ close လိုက်တော့မယ်အရင် web page တွေကို restore လုပ်မှာလို့ဟုတ်ပြီတော့ကျွန်တော်တို့ဒီမှာ BETTER CAP beta cat ပြီးရင်ကျွန်တော်တို့ ETTER CAP beta cat ဒါကကျွန်တော်တို့ browser မှာရှားပြီးတော့လေ့လာလို့ရတယ်ဆိုတာပြချင်တာဒီမှာ Google ပေါ့နော် Google မှာကျွန်တော်တို့ဒီမှာ betacat.org ငါ etacat project.orgဒီမှာကျွန်တော်တို့ download ဆိုပြီးတော့ဒီ source code ကနေတခြား link တွေအတွက် install လုပ်လို့ရပါတယ်ဒီ beta cat ကတော့ကျွန်တော်တို့သူက docker လည်းသုံးလို့ရတယ်လို့ဒီမှာ pre-combined library ပေါ့နော်အဲ့မှာကျွန်တော်တို့ pre-combined library ကိုကျွန်တော်တို့က down မယ်ဆိုလို့ရှိရင်သူရဲ့ version အရာဒီမှာ Windows အတွက်လည်းသူကပြပေးထားတယ်ဒါဆိုကျွန်တော်တို့ Linux AMD 64ဒါကိုယ့်ရဲ့မျိုးစားလေးကိုကြည့်ပြီးတော့ဒါပေးပေါ့နော်အဲ့တော့ကျွန်တော်ကတော့ AMD 64ဆိုတော့ဒီမှာ zip file လေးပေါ့နော်ဒီ SHA-256 ကကျွန်တော်တို့ဒီ version ကိုင်မကိုင်စစ်ချင်သုံးလို့ရတယ်ဒါပေမဲ့ဒီမှာတော့ zip file လေးကို down ပြီးကျွန်တော်တို့ဖြည့်ချလိုက်ရင်ရရောနော် zip file လေး down 73 MB ပဲရှိပါတယ်ဟုတ်ပြီ download eta cat မှာတော့ကျွန်တော်တို့က source code ကနေ combine လုပ်ရမှာပေါ့နော်အဲ့တော့တကယ်လို့ကိုက Debian တုံးတယ်ဆိုလို့ရှိရင်ကျွန်တော်တို့ ETTERCAP eta cat db package လို့ရှာလိုက်အဲ့မှာဆို Debian ရဲ့ official website မှာဟိုလိုသွားပြီးတော့ download ဆွဲလို့ရတယ်ဒါကြ combine လုပ်ပြီးတာပေါ့နော် apd install ./ ပြီးရင် package name နဲ့ install လိုက်ရင်ရပြီဒီမှာကျွန်တော် beta cat က down ပြီးသွားပြီအဲ့တော့ကျွန်တော်ဒီဘက်မှာ cd download ပြီးရင် unzip mkdir BETTERCP beta cat ဒါကကျွန်တော်ပြချင်လို့ဒါရထွေတခုတိဆောက်လိုက်တာပြီးရင်ကျွန်တော်တို့ beta cat linux.zip ကိုကျွန်တော်တို့က beta cat ထဲသွားပြီးတော့ပြောင်းလိုက်မယ် encd beta cat ဟုတ်ပြီအဲ့တော့ဒါကို unzip ဖြည့်လိုက်ပြီးဆိုလို့ရှိရင်ကျွန်တော်တို့ unless-n နဲ့ခေါ်ကြည့်လိုက်ဒါဆိုသူ့ရဲ့ဒီ binary package မှာပေါ့နော်ဒီမှာ SHA-256 ကပါပြီးသားဒါဆို beta cat ဆိုပြီးတော့ကျွန်တော်နောက်ထပ် file လေးတွေ့ရလိမ့်မယ်ဒီမှာဆိုကျွန်တော်တို့ execute permission အကုန်ပေးပြီးသားပေါ့နော်အဲ့တော့ကျွန်တော်ပေးစရာမလိုတော့ဘူးအဲ့ဒါကိုကျွန်တော်တို့က mv ဒါမှမဟုတ် copy ကိုလိုက်လို့ရပါဘောနော် cp နဲ့ beta cat ဆိုပြီးတော့ကျွန်တော်တို့ usr local bin နဲ့ဖြစ်ဖြစ်ကျွန်တော်တို့ usr bin နဲ့ဖြစ်ဖြစ်သွားထားလို့ရပါဘောနော်ဒါဆိုကျွန်တော်တို့ဒီအခုလိုမျိုး300သွားပြီကြိုက်တဲ့ terminal နေရာနေပြီးတော့เนาะဟုတ်ပြီတော့ဒီမှာတော့ကျွန်တော်တို့က eta cat ကိုသုံးပြသွားမယ်ပေါ့နော် eta cat ကိုဘယ်လိုသုံးမလဲပြီးရင်ကျွန်တော်တို့ဒီ ARP spoofing အတွက်ကapd scar dn snip ဆိုပြီးတော့ရှိတယ်နဲ့တွေ့ dn လား d လားd snip နဲ့တွေ့ d snip ဟုတ်တယ် d snip ပေါ့နော်ဒီမှာကျွန်တော်တို့ d snip ဆိုတော့ကျွန်တော်တို့ဒီဒါကျွန်တော်ကအခု dbm လို့ပေါ့နော်ကာလီမှာလည်းပါမယ်ထင်ပါတယ် d snip ကိုကျွန်တော်တို့က apd install ဆိုပြီးတော့ကျွန်တော်တို့က dsni fs snip ဆိုပြီးတော့ install လိုက်ရပြီကျွန်တော်ကတော့ install လုပ်ပြီးတာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကအဲ့ထဲမှာသူ့ရဲ့ဒီတခြားအနေနဲ့ပါလဲဆိုတော့ arp
SP OS boot ဆိုပြီးတော့ပါတယ်သူ့ကိုတုံးနေဒီရင် dash a ခေါ်ကြည့်လိုက်ရတယ်အဲ့မှာဆိုကျွန်တော်တို့ interface တက်မှတ်ရမယ်ပြီးရင်ကျွန်တော်တို့က dash c ဆိုပြီးတော့ကျွန်တော်တို့ဒီ on ကိုယ်တိုင်လား host လားပြီးနှစ်ခုလုံးလားပေါ့နော်နောက် dash d target နဲ့ remote host ဟုတ်ပြီးတော့ကျွန်တော်တို့ဒီຢာက ARP spoofing တူတုံးနေလေးလဲပြပြအောင်နော်ဒီမှာကျွန်တော်တို့ ARP spoof ရဲ့ ethercat ရဲ့ကိုတုံးပြသွားမယ်ပြီးရင်ကျွန်တော်တို့ဒီမှာpacket ethercat common ဆိုပြီးတော့ရှိရပါတော့အဲ့မှာကျွန်တော်တို့က buster stable buster stable o stable ဒါကကျွန်တော်တို့ဒီ ethercat မှာကဘာရှိသေးလဲဆိုတော့ test mode ပေါ့နော် test mode နဲ့ကျွန်တော်တို့ graphical mode ရှိမယ်ပြီးရင် cursor ဆိုပြီးတော့ကျွန်တော်တို့ရှိမယ်အဲ့ဒါဒီမှာကျွန်တော်တို့ဒီ Debian package တွေအကုန်လုံးကိုdown လိုက်ပေါ့နော်အဲ့တော့ဒီ Debian sind boost I sinds stable ဒီ buster stable ပေါ့နော် stable ကိုပဲဖြစ်ဖြစ် unstable ဖြစ်ဖြစ်ကျွန်တော်တို့ down ပြီးရင်ကျွန်တော်ကဘာပြောချင်လဲဆို apt install နဲ့လုပ်ပြပါနော် dpkg ဆိုတဲ့ dpkg dash-i ဆိုပြီးတော့ install လုပ်တာတော့ရတယ်ဒါပေမဲ့သူကလိုအပ်တဲ့တခြား library package တွေကိုကြတော့တခါတည်း auto install လုပ်မပေးဘူးเนาะအဲ့ခါမှာကျွန်တော် apt ကအဆင်ပြေသွားတယ်တကယ်လို့ဒီ apt နဲ့လဲတကယ်လို့ error တက်ရင်သူရဲ့ server link ပေါ်ရပါတော့ဘယ် library လိုအပ်တယ်ဆိုပြီးတော့ကျွန်တော်တို့ပြပေးရအဲ့ခါကျရင်ဒီအခုလိုမျိုး Debian package ဆိုပြီးတော့ရှာလိုက်ရပါတယ် install လုပ်ပုံလဲဒီ Google ခေါင်းရင်ဆင်းပြီးမှာပါဥပြီးတော့ကျွန်တော်တို့ကဒါကိုပိတ်လိုက်တော့မယ်ဥပြီးတော့ကျွန်တော်တို့ target အနေနဲ့တခုခုတုံးလိုက်ရအောင်ဟုတ်ပြီအဲ့တော့ကျွန်တော်က Debian ကိုတုံးမယ်ပေါ့နော် target အနေနဲ့အဲ့တော့ကျွန်တော်တို့ဒီမှာ ch file system မှာရပါပြီတက်လိုက်မယ်ပြီးရင်ပြန်ပြီး minimize ဒီ ARP spoof 2ကိုကျွန်တော်အရင်သုံးရအောင်နော်သူရဲ့ဒီ option ကလည်းယူရလေးပါဒါ interface တက်မှတ်မယ် target တက်မှတ်မယ်ဒါပဲပေါ့နော်အဲ့တော့ဒီ target က Debian ပေါ့နော် Linux Debian Linux ကိုပဲကျွန်တော် target ထားလိုက်မယ်အဲ့တော့ကျွန်တော်ပြီးရင် clear ပေါ့ဟုတ်ပြီတော့ကျွန်တော်တို့ကဒီမှာဆိုလို့ရှိရင်sudo ARP dash ပေါ့နော် ARP spoofing မလုပ်ခင် reset လေးအဲ့မှာဆိုကျွန်တော်တို့ဒီမှာ home router ပဲတွေ့သေးရပေါ့နော် home router ပဲတွေ့သေးတယ်ဆိုတော့ကျွန်တော် pin tan ဟုတ်ပြီမြင် clear cn clear ARP dash a ဒါဆိုကျွန်တော်တွေ့ပြီအဲ့တော့သူ့ရဲ့ EMB0S3 ကနေ Ethernet ကနေပေါ့နော်အဲ့တော့ဒီဘက်က IP ရောတစ်ချက်ကြည့်အောင်တန်းဟုတ်ပါတယ်ပြီးရင်သူ့ရဲ့ IP ကကြတော့တန်းတော့105ပေါ့နော်ဟုတ်ပြီအဲ့တော့ target ကိုတွေ့ပြီပေါ့နော်အဲ့တော့ကျွန်တော်တို့ router ကတန်းတော့ run ပြီးရင်ကျွန်တော်တို့ target ကတန်းတော့105ပေါ့နော်105ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာ result ကရှင်းပါတယ်ဘာလဲဆိုတော့
ARP-A ဆိုပြီးခေါ်လိုက်အဲ့မှာကျွန်တော် IP address ကိုမကြည့်နဲ့ပေါ့နော်ဒီ network ကတကယ်မှာဒီ MAC address ကဒီ default အနေနဲ့တော့တစ်ခုနဲ့တစ်ခုမတူဘူးပေါ့နော်ပြောင်းဒီ mask ချိန်ကြရေးပါရေးသုံးပြီးတော့ပြောင်းရင်တော့ပြောင်းမယ်ဒီတိုင်းတကယ် original ကတော့တစ်ခုနဲ့တစ်ခုမတူအခုကျွန်တော်ရဲ့ result ကိုကြည့်ရမယ်ဆိုလို့ရှိရင် home router မှာဆိုလို့ရှိရင်သူ့ရဲ့ဒီ MAC address က E7 9E E7 ပေါ့နော်နောက်ဆုံးနှလုံးကဟုတ်ပြီအဲ့တော့ကျွန်တော်ရဲ့ဒီ ether ဒီဘက်ကဟာရဲ့ဒီ MAC address က31 F1 ပေါ့နော်ဒီနောက်ဆုံးကဏ္ဍလေးမှတ်ထားရင်ကိုရပါတယ်31 F1 ဟုတ်ပြီအဲ့တော့ကျွန်တော်တို့ spoofing စလုပ်လိုက်မယ်အဲ့တော့ရလက်ဘယ်လိုမျိုးကွာရလဲကြည့်ကြည့်အောင်အဲ့တော့ ARP SPOS spoof -I EDA0 -D တန်းတော့1ပြီးရင်ဟို -R တန်းတော့ဒါမှ1ပေါ့နော်ဒါမှတူပါပဲ105 enter ဒါတော့ကျွန်တော်တို့ ARP reply ဆိုပြီးတော့ကျွန်တော်တို့ကလှမ်းပို့ပြီပေါ့နော်ဟုတ်ပြီးတော့ကျွန်တော်ဒါကတာမီနယ်နောက်ထပ်တစ်ခုထပ်ပြီးတော့ခွဲလိုက်မယ်ပြီးရင် sudo dashဟုတ်ပြီးတော့ကျွန်တော်တို့က ARP SPOS spoof -I EDA0 -D ဒါ target ကိုလည်းကျွန်တော်တို့က spoof လုပ်တာပေါ့နော်ဒါကကျွန်တော်တို့ဒီ web system တွေမှာတော့အလွယ်တကူရှာပြီးတော့တွေ့နိုင်တယ်ပေါ့နော်ဒီကျွန်တော်ကာကွယ်နည်းလေးနောက်ပြီးရှာကြည့်အောင်ပေါ့နော်တန်းတော့1ရဲ့105ရဲ့ပြီးရင် enter ဒါဆိုကျွန်တော်တို့နှစ်ခုကို spoof လုပ်ပြီးပါပြီအဲ့တော့ဒီဘက်မှာကျွန်တော်တို့ target မှာ ARP-A ဆိုပြီးတော့ enter ခောက်ကြည့်လိုက်ရင်ကျွန်တော်တို့ဘာဖြစ်သွားပြီလဲဆိုတော့သူကကျွန်တော်တို့ကဒီဘက်ကနေ reply ပြန်တာပေါ့နော်ဒီ network scanning လိုမျိုး workers မလုပ်တော့ဘူးဒီမှာဆိုသူဒီမှာကြည့်လိုက်အောင်လဲတည်တာပါတယ်ဒီကျွန်တော်တို့ရဲ့ MAC address နဲ့ ARP reply နဲ့အမှ105ကကျွန်တော်တို့ရဲ့ ethernet မှာရှိတယ်ဆိုပြီးတော့ပြတယ်တန်းတော့ is a ဆိုပြီးတော့ ethernet ပေါ့နော်ကျွန်တော်တို့ ethernet ရဲ့ MAC address ဟုတ်ပြီဒီမှာဆိုကျွန်တော်တို့အရန်ကိုတိတာလုံးနေပေါ့နော်ဒီ ARP table မှာကြည့်လိုက်ARP dash လို့ကျွန်တော်ရိုက်လိုက်တဲ့အခါမှာဒီတန်းရဲ့ MAC address ကလည်း EH-CA-64-14-31 F1 ပေါ့နော်အဲ့တော့ကျွန်တော်တို့ home router CPE ဆိုတဲ့တန်းတော့ run ကကြလဲကျွန်တော်တို့ EH-CA-64-14-31 F1 ဖြစ်နေရပေါ့နော်အဲ့တော့ကကျွန်တော်တို့ဒီ MAC address တူသွားရပေါ့နော်ကျွန်တော်တို့ဒီစောင့်ကြည့်မယ်ဆိုတာကအဲ့ဒါကိုပြောတာကျွန်တော်တို့အမြဲတမ်း monitoring လုပ်နေဖို့လိုရပေါ့နော်ဒီ network security ဒီ ARP spoofing ကိုကာကွယ်ဖို့အရာဆိုလို့ရှိရင်ဒါကကျွန်တော်တို့ဘာကိုသုံးရလဲ ARP spoof ကိုသုံးသွားတာသုံးနည်းကလွယ်လေးပါဒီမှာကျွန်တော်တို့တစ်ချက်ပြန်ကြည့်ကြအောင်ဟုတ်ပြီးတော့ဒီမှာ control C နဲ့ရက်လိုက်ပေါ့နော်သူတို့ restore လုပ်တာတော့ကျွန်တော်တို့ကပြန်ပြီးတော့နည်းနည်းခဏစောင့်ပေးရမယ်ပြန်ပြီးတော့နည်းနည်းစောင့်ပေးမယ်ပြီးရင်ကျွန်တော်တို့ network ကိုဟိုဘက်က reset ပြန်ချပေးလိုက်မယ်အဆင်ပြေတော့လို့ပေါ့နော် SYSDNCTRISD reset network manager network manager ပြီးရင် IF configဟုတ်ပြီတန်းတော့စစ်ဖြစ်သွားရပါတော့ပြီးရင် ARP dash home router ပဲတွေ့တယ်အဲ့တော့ pin တန်းတော့ဟုတ်ပြီပြီးရင်ကျွန်တော် dash ပြန်လုပ်ကြည့်မယ်ဟုတ်ပြီဒီမှာဆိုရင်တော့ကျွန်တော်တို့9EE7 ရဲ့ home router MAC address ကိုပြန်ပေါ်လာပြီဆိုတော့ spoofing မဖြစ်တော့ပြန်ဘူးပေါ့နော်ဒီဘက်မှာကျွန်တော်ရက်ထားတဲ့အတွက်ဟုတ်ပြီအဲ့တော့ကျွန်တော်ကဒီမှာ ARP spoofing တူးသွားတာလွယ်လေးပါပထမဆုံးကျွန်တော်တို့ target ကို T dash T ဆိုပြီးတော့တက်မှတ်လိုက်တယ်ပြီးရင်ကျွန်တော်တို့ home router ရဲ့ IP ပေါ့နော်ဒီဘက်မှာကျတော့ကျွန်တော်တို့က router ကိုလည်းပြန်ပြီးတော့ target အနေနဲ့
spoof ပြန်လုပ်လိုက်တယ်ပေါ့နော်ဒါကကျွန်တော်တို့ two way ပေါ့နော်ဒါကဒီ best system တွေမှာအလွယ်တကူ detection တည်နိုင်တယ်ပေါ့နော် IDS တွေသုံးထားမယ်ဆိုလို့ရှိရင်ဒီအဲ့တော့နောက်တစ်ခုအနေနဲ့ကကျွန်တော်တို့ ethercat သုံးလို့ရအောင်နော် ethercat အဲ့တော့ကျွန်တော်ဒါကိုဖြတ်လိုက်မယ်ဒီမှာကျွန်တော်တို့ close လိုက်တော့မယ် ethercat ကကျွန်တော်တို့ဒီပထမဆုံးကျွန်တော်တို့ SC ethercat ကို install ပြီးသွားပြီဆိုလို့ရှိရင်ဒီ etc ပေါ့နော်အဲ့ directory အောက်မှာ ethercat ဆိုပြီးတော့ရှိတယ်အဲ့ထဲမှာကျွန်တော်တို့ ether.conf ဆိုပြီးတော့ရှိတယ် config file လေးပေါ့နော်အဲ့မှာတစ်ချက်ပြင်ရရှိတယ်အဲ့မှာကျွန်တော်တို့ private legend မှာ ECUID နဲ့ GUID ကို0ပေါ့နော်0ဆိုတော့ root ထားပေးမယ်ပြီးရင်ကျွန်တော်တို့အောက်ဆင်းသွားလိုက်ရင်ကျွန်တော်တို့ကဒီမှာ2ကပြပေးထားတယ် Linux ဆိုတဲ့ဒီမှာနော် Linux ကိုသုံးတယ်ကိုကဒီ ethercat ကို Linux မှာသုံးနေတယ်ဆိုလို့ရှိရင်ဒီမှာနှစ်ကြောင်းပေါ့နော် command on off လေးကိုကျွန်တော်တို့ကသူကဆောက်စာခြင်းဒီလို command လေးဖြစ်နေလိမ့်မယ်ရှေ့က hash sign လေးနဲ့ပေါ့နော်ဒါက command ဖြစ်သွားတယ်အလုံးမလုပ်ဘူးဟုတ်ပြီအဲ့ဒါကိုကျွန်တော်ကရှေ့က hash sign လေးကိုပြန်ဖြုတ်ပေးလိုက်ရင်အလုံးလုံးမယ်ဒီမှာဆိုကျွန်တော်တို့ဒီ error တက်နေတတ်တယ်ပေါ့နော်ဒီ max os ဒီ free bds တွေအတွက်ကလည်းဒီမှာသူ့ရဲ့ဒီ open bds တွေအတွက်ကလည်းကျွန်တော်တို့ config ပိုင်းနေပါအောင်နော်ဒီအဓိကတော့ဒီကျွန်တော်တို့ဒီမှာတော့ Linux ပဲသုံးမှာထင်ပါတယ်အဲ့မှာဆိုကျွန်တော်တို့ဒီမှာအပေါ်ကနှစ်ကြောင်းရယ် IME version အတွက်နှစ်ကြောင်းရယ်ပေါ့နော်ဒါကိုကျွန်တော်တို့က command ပြန်ပြီးတော့ command ပိတ်တာပြန်ဖွင့်ပေးလိုက်မယ်နော် command လေး hash sign လေးကိုဖြတ်ပေးလိုက်မယ်အဲ့တော့ကျွန်တော်တို့ဒီ IP table ကိုတကယ်လို့တုံးလိုက်လို့ဒီ config file ပြင်ပြရတော့ error တက်နေတယ်ဆိုလို့ရှိရင် apd /ip table ဆိုပြီးတော့ရှာလိုက်ပါတော့ ethercat ကို config file ပြင်ပြရအောင် error တက်နေရဆိုလို့ရှိရင်အခုလိုမျိုး apd /ip table ဆိုပြီးတော့ရှာလိုက်ပြီးရင်ကျွန်တော်တို့အောက်ကိုနည်းနည်းဆင်းသွားလိုက်ပါနောက်မှဆိုကျွန်တော် ip table converter နဲ့ ip table ဆိုပြီးတော့ရှိလိမ့်မယ်ပြီးရင် ip set ကတော့ရတယ်ပြီးတော့အောက်နည်းနည်းဆင်းသွားလိုက်ဒီ IP table ကိုကျွန်တော်တို့က install လုပ်ပေးဖို့လိုရပါတော့ဒီမှာဆို IP table persistent ဒီဟာကိုပြီးရင် optimizer လည်းကျွန်တော်တို့ install လုပ်ပေးလိုက်ပါနော်အဲဒါဆိုအဆင်ပြေမယ်ထင်ပါတယ်ဟုတ်ပြီဒါကိုကျွန်တော်တို့ ethercat ကိုသုံးရပြီအဲ့တော့ကျွန်တော်တို့မသုံးခင်သူရဲ့ hair ခေါ်ကြည့်မယ် dash the hair ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင် ethercat ရဲ့ဒီမှာဆို option တွေလာပဲတဲ့အဲ့တော့ option တွေကဘာလဲဒီမှာပေါ့နော် sniffing and attacking အတွက် option နဲ့သူ့အတွက်ကျွန်တော်တို့က dash m နဲ့လည်းတက်မှတ်လို့ရတယ် dash mitn ဆိုပြီးတော့လည်းတက်မှတ်လို့ရတယ်တဲ့ dash only dash o နဲ့ only mitn dash b နဲ့ broadcast ပေါ့နော်ဒီမှာကျွန်တော်တို့ attack option တွေလာမယ်ပြီးရင်ကျွန်တော် user interface ပေါ့နော်ဒီ link graphical user interface နဲ့ command line interface လို့ပဲသူကလည်းကျွန်တော်တို့ test mode ပေါ့နော်ဒီ test ကကျွန်တော်တို့ကဘာကိုပြောရလဲဆိုတော့ဒီ terminal မှာစာတိုင်းနဲ့လာတာပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာ dash t ပြီးတော့ dash c တဲ့သူကကြတော့ကျွန်တော်တို့ cast လေးနဲ့ပေါ့နော်ဒီ cursor လေးတွေ GUI နဲ့လာမယ်ပြီးရင် dash d ရဲ့ကြီးကကြတော့ကျွန်တော်တို့က daemon ပေါ့နော်ဒီမှာသူကလည်းပြပေးထားတယ်demo night ဆိုတော့ကျွန်တော် background မှာ run နေမယ် no GUI ပေါ့နော်တကယ်လို့ကိုက graphical user interface နဲ့သုံးချင်တယ်ဆိုလို့ရှိရင် dash g နဲ့သတ်မှတ်ပေးရမယ်အဲ့တော့ကျွန်တော်တို့ဒီမှာတော့ကျွန်တော်တို့က test mode ပဲသုံးမယ်ပေါ့နော်သူကတကယ်အဆင်ပြေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ dash d ရဲ့ test mode မှာဆိုလို့ရှိရင်dash d hd နဲ့လည်းသတ်မှတ်လို့ရတယ်တဲ့ပြီးကျွန်တော်တို့ဒါကို quiet ပေါ့နော်do not display packet content အသေးစိတ်ကြီးမပြဘဲနဲ့တကယ်ကို quiet ဆိုတော့ငြိမ်ငြိမ်သက်သက်လေးပဲပေါ့နော်အဲ့ဒါဒီဘယ်လိုမျိုးလဲဆိုတာပြမယ်ပြီးရင်ကျွန်တော်တို့ဒီမှာ dash dash script ပေါ့နော်တခြား command တွေအတွက် dash s က command use to command to တဲ့ GUI ပြီးရင်သူ့ထဲမှာကျွန်တော်တို့ plug in တွေပါတယ်ပေါ့နော် plug in တွေကလည်းကျွန်တော်တို့သုံးဝင်တယ်ပြီးရင်ကျွန်တော်တို့
ဒီ general option အတွက်ကကြတော့ interface တက်မှတ်ဖို့ရန်အတွက်က dash i နဲ့ပေါ့နော် dash i ရဲ့ကြီးကကြတော့ကျွန်တော်တို့က list of interface ပေါ့နော်ကျွန်တော်တို့ interface cat network cat ဒီကိုပြောတာ ETA 0 WLAN 0ဟုတ်ပြီအဲ့တော့ဒီမှာတော့ဒီဟာလေးတည်ထိုင်ရရပေါ့နော်နောက်ထပ်သင်ခန်းစာတွေကိုလည်းဆက်ပြီးတော့လေ့လာလို့ရပါတယ်option လေးတွေ manual man page လေးဖတ်ကြည့်ပါဟုတ်ပြီးတော့ကျွန်တော်ဆက်သွားမယ်အဲ့တော့ကျွန်တော် target ရဲ့ IP IF config နဲ့ဒါ IP ကြည့်ရတော့မဟုတ်ဘူးเนาะတန်းတော့စစ်ဟုတ်ပြီအဲ့တော့ EDDERCAP target ပြီးကျွန်တော်တို့ test mode သုံးမှာကျွန်တော်ကအဲ့တော့ dash t ပြီးရင် quiet mode q ပေါ့เนาะပြီးကျွန်တော်တို့သူ့ရဲ့ဒီဘယ်လို attack လုပ်မှာလဲဆိုတော့ကျွန်တော်တို့က dash m ကြီးနဲ့တက်မှာမယ်ကျွန်တော်တို့က IMOD remote ပေါ့နော် ARP spoofing လုပ်မယ်ဆိုပြီးတော့ကျွန်တော်တို့ကပြောလိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့နောက်က dash i EDA 0နဲ့ကျွန်တော်တို့ကဒီ2မှာဆိုလို့ရှိရင်2ကဒီမှာထပ်ပြထားတယ် target 1နဲ့ target 2ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဘယ်လိုတက်မှတ်ရမလဲဆိုတော့ slash ပြီးရင်ကျွန်တော်တို့ 192.168တန်းတော့ပေါ့နော်ကျွန်တော်တန်းတော့106ဟုတ်ပါဒီဘက်က106ပြီးရင် slash တန်းတော့1 ဟုတ်ပြီအဲ့တော့ကျွန်တော်ဒီဘက်မှာကဒီ slash ရှေ့ဆုံး slash နှစ်ခုထဲမှာကကျွန်တော်တို့ကများသောအားဖြင့် IP address တွေလာမယ်ပေါ့နော်ပြီးရင်ကျွန်တော်ဒီ dash slash နောက်ဆုံး slash မှာကျွန်တော်တို့ကဒီ spoofing လုပ်တဲ့ခါမှာတချို့ကဒီ port တွေတက်မှတ်လိုက်တယ်ပေါ့နော်ဒီ slash ကြာမှာဒီ group လေးဖြစ်ထားမှလို့ရတယ်တကယ်လို့ကိုက network ထဲကအကုန်လုံးဆိုလို့ရှိရင်ဒီ slash ဆိုပြီးတော့ကျွန်တော်တို့ဒီတိုင်းကြီးထားခဲ့လိုက်လဲရတယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒီမှာကျွန်တော်တို့ကဒီအကုန်လုံးကိုလုံမယ်ဆိုပြီးကျွန်တော် slash အရင်တုံးကြည့်မယ်ပြီးရင် enter ခေါက်လိုက်မယ်ပေါ့နော်အဲ့မှာဆိုကျွန်တော်တို့ version နဲ့ပြီးရင်ကျွန်တော်တို့ဒီမှာ listening on ဆိုပြီးတော့ဒီမှာ 100% ပြည့်သွားပြီဆိုလို့ရှိရင် group 1 any all the hosts in the list ပေါ့နော် list ထဲမှာရှိတာဆိုတော့ကျွန်တော်တို့ကအကုန်လုံးပေါ့နော် all the hosts in the list အဲ့တော့ list ကဒီမှာကျွန်တော်တို့တန်းတော့103ရဲ့ 255.255.0/24 ပေါ့နော်ပြီးရင်ကျွန်တော်တို့ IP address version 6တွေရောဒါဆိုကျွန်တော်တို့ plugin 34ခုပါတယ် protocol disaster က48ခုတဲ့59ခု post monitor တဲ့ဟုတ်ပြီအဲ့တော့ဒီမှာ plugin တွေသုံးမယ်အဲ့တော့သုံးဖို့ရန်အတွက်ကဒီမှာ test mode ဖြစ်နေတော့တဲ့ hit 8 for inline hair ပေါ့နော် test mode ဆိုတော့ကျွန်တော်တို့ကဒီမှာ server လေးတွေရိုက်ပေးရမယ်အဲ့တော့ for hair အတွက်က h ပဲရိုက်ပြီဆိုတော့ h ကိုရိုက်လိုက်ပြီအဲ့ခါမှာဆို change the visualizing mode တွေပါတယ်ပြီးရင်ကျွန်တော်တို့ activate a plugin တွေပါတယ် activate a filter ပါတယ်ပြီးရင် print the host list ပေါ့နော်အဲ့တော့ကျွန်တော်တို့ဒီဟာလေးတော့လက်ရှိသုံးတာအဆင်ပြေတယ် L ကဒီလက်ရှိကျွန်တော်တို့ target ရဲ့ host list ပေါ့နော်အဲ့တော့ကျွန်တော်တို့ကဒါကို L လို့ရိုက်လိုက်မယ်အဲ့မှာကျွန်တော်တို့တန်းတော့1ရဲ့ကျွန်တော်တို့တန်းတော့ရဲ့ဒါကကျွန်တော်တို့ရဲ့ network ထဲမှာချိတ်ထား device တွေအကုန်လုံးပေါ့နော်ညတန်းတော့05ရဲ့တန်းတော့06ရဲ့ပြီးရင်ကျွန်တော်တို့ IP version 6ပေါ့နော်ကျွန်တော်ရဲ့ဒီ home router က version 6ကြာနေရပါတော့ဟုတ်ပြီဒါကကျွန်တော်ဒါဆို spoofing ဖြစ်မှဖြစ် ARP dash ပြန်ပြီးတော့ကြည့်ကြည့်အောင် ARP dash ဒီမှာဆိုကျွန်တော်တို့ဖြစ်တယ်ပေါ့နော်ဒီမှာကျွန်တော်တို့တန်းဆိုတဲ့ကျွန်တော်တို့ IP ကလည်း31 F1 ပဲပေါ့နော်31 F1 ပဲကျွန်တော်တို့ရဲ့ MAC address ပဲ home router မှာလည်း31 F1 ပဲ local home မှာလည်း31 F1 ပဲပေါ့နော်ဒါဆိုကျွန်တော်တို့ ARP spoofing အနေနဲ့အဆင်ပြေသွားပြီအဲ့တော့ဒီနောက်ထပ်အတစ်ထပ်ချိတ်လာတဲ့ host တွေကိုကြတော့ကျွန်တော်တို့ကဒီ plugin သုံးပြရမှာเนาะအဲ့တော့ကျွန်တော် plugin ကို activate လုပ်ဝင်ရန်အတွက်ကျွန်တော်တို့က P ဆိုပြီးတော့နှိပ်ပေးလိုက်မယ်ဒါဆိုရပြီပေါ့နော်
အဲ့မှာဆိုကျွန်တော်တို့ဒီမှာကျွန်တော်ရှေ့ကပြောခဲ့တဲ့ HTTPS တွေကို downgrade လုပ်ခွင့်ရအတွက် SSL script တွေဒီမှာသုံးရတယ်ပြီးရင်ကျွန်တော်တို့ DNS spoofing အတွက် plugin တွေရှိရပါတော့ DNS spoofing ကဒီမှာ DNS spoof sans spoof တဲ့ DNS reply ဒီမှာပါနော်သူက plugin တွေပါပြီးသားပြီးရင် auto app ဒီမှာ auto app ဆိုတဲ့ဟာကကြတော့ကျွန်မသူရဲ့ automatically add new bit in the target range ပေါ့နော်အခုအပေါ်မှာပြခဲ့တဲ့ list က5ခုအဲ့မှာကျွန်တော်နောက်ထပ် client တစ်ခုကထက်ချိတ်လာတယ်ဆိုလို့ရှိရင်သူ့ကိုတခါတည်းဒီ target ထဲမှာထည့်ပြီးပေါ့နော်အဲ့တော့6ခုဖြစ်သွားမယ်အဲ့တော့ကျွန်တော်ဒီ0တွေဖြစ်နေတာကကြတော့ activate မလုပ်ရသေးဘူးဆိုပြီးတော့ပြပါပေါ့နော်အဲ့တော့ activate လုပ်ချင်ကျွန်တော်တို့ကဒီ plugin နာမည်လေးကိုကျွန်တော်တို့ယူခဲ့လိုက်အောင်မယ်အဲ့ဆိုဒီဟာက auto add ဆိုတော့ကျွန်တော်တို့က auto auto add ဆိုပြီးတော့ရိုက်လိုက်ဒီမှာဆို activate ဒီ auto add plugin ဆိုပြီးတော့ဖြစ်သွားပြီဟုတ်ပြီကျွန်တော်တို့က p ပြန်နှိပ်ကြည့်လိုက်မယ်အဲ့ဆိုဒီမှာ1ဖြစ်သွားပြီပေါ့နော်ဒါကဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီ activate လုပ်လိုက်လို့ပေါ့နော်1ဖြစ်သွားပြီ0ကပိတ်တာ1ကဘာလုပ်တာလဲဖွင့်တာပေါ့နော်ဟုတ်ပြီ2ကဒီ0 to quit တဲ့0ကနှိပ်လိုက်မယ် enter ဟုတ်ပြီအဲ့တော့ကျွန်တော်ဒါကိုပြန်ပြီးတော့ထွက်ချင်တယ်ဆိုလို့ရှိရင် hair ခေါ်ကြည့်လိုက်အဲ့မှာဆို q တဲ့ q ကကျွန်တော်တို့ quit တယ်အဲ့တော့ကျွန်တော်က quit မယ်ဆိုတော့ q ကိုနှိပ်လိုက်ဒါဆိုသူက rearp တဲ့ bidding ဆိုပြီးတော့ဖြစ်သွားမယ်ဒါဆိုကျွန်တော်ဒီဘက်ကနေ arp dash ရေပြန်ကြည့်လိုက်ရင်ပုံမှန် MAC address တွေပြန်ဖြစ်သွားပြီပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့နောက်ပိုင်းကိုတူလေးကိုကြာရင်ကျွန်တော်ကဘယ်လိုမျိုးလဲဆိုတော့ဒီမှာကျွန်တော်နမူနာပြမယ်အဲ့တော့ပိုင်းတုံး3ပြီးရင်ကျွန်တော်တို့ arp spoofing.by -a ဆိုပြီးတော့ခေါ်ကြည့်မယ်ဒီမှာပေါ့ဟုတ်ဒီမှာ target နဲ့ remote ကိုပဲတက်မှတ်လိုက်အောင်ပဲပေါ့နော်သူကလည်းဒီခုနက ARP spoof လို့ပဲသုံးရလွယ်သူဆိုကျွန်တော်တခါတည်းဒီမှာ target နဲ့ remote ထည့်ပေးလိုက်အောင်နဲ့အဆင်ပြေအောင်လုပ်ပေးထားတယ်ဒီအခုဒီနောက်သင်ခန်းစာမှာဒီလိုမျိုးရေးနှီးပါမယ်ပေါ့နော်အဲ့တော့ကျွန်တော်တို့အခုလက်ရှိတော့ကျွန်တော်တို့ဒီ tool လေးကိုဆန်းရမယ်ဆိုလို့ရှိရင်အခုပုံမှန် MAC address တွေနဲ့ IP တွေပဲပေါ့နော်အဲ့တော့ဒီမှာသုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့ကပိုင်းတုံး3ပြီးရင်ကျွန်တော်တို့ arp spoofing.by ရဲ့ -d ဆိုပြီးတော့လုပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ cn လေးရ clear config 10.10.6 10.6 106ရဲ့ -r remote မှာကြတော့ကျွန်တော်တို့က home router ရဲ့ IP ကိုထည့်ပေးလိုက်မယ်ပြီးရင် enter ပေါ့နော်ဒီမှာကျွန်တော်တို့ packet san 24ပေါ့နော်ဒီသူကကျွန်တော်တို့ဒီမှာ ARP response နေပေါ့နော်ခုနကရှင်းမှပြောခဲ့တဲ့ဒီကိုတွေတိုင်းမှာ response နေပြန်လိုက်တယ်အဲ့မှာကျွန်တော် ARP -a ဆိုပြီးတော့ရိုက်လိုက်ရင်ခဏဆောင်ပြီးမယ်သူကြားနေဒီမှာကြားလာပြီတန်းကတော့ကျွန်တော်တို့ရဲ့ MAC address ပဲပြီးရင် home router ရဲ့10.10.1 မှာလဲကျွန်တော်တို့ရဲ့ MAC address ပေါ့နော်ဟုတ်ပြီတော့ကျွန်တော်တို့ဒါကို ARP spoofing ကိုဘယ်လိုမျိုးလုပ်ဆောင်ရမလဲဆိုတာနားလည်လောက်မယ်ထင်ပါတယ်အဲ့တော့ကျွန်တော်ဒီ video လေးမှာဒီလောက်ပဲပေါ့နော်အဲ့တော့ဒီကာကွယ်ဖို့ရန်အတွက် security အနေနဲ့ကြတော့ကျွန်တော်တို့ကခုနကလို့ ARP spoofing ကိုကျွန်တော်တို့ဒီမှာဆို target ကပြန်ပြီးတော့ပေးလိုက်တော့တန်းရောက်သွားပြီเนาะအဲ့မှာကျွန်တော်တို့ဒါဆို list intel out of range ဆိုတော့သူကဒါ buffer overflow ရဲ့နမူနာပေါ့เนาะဟုတ်ပြီဒါကို clear လိုက်မယ်အဲ့တော့ကျွန်တော်တို့မိနစ်40တောင်ပြန်ဖြစ်သွားပြီ cyber fault ပြန်ဖွင့်လိုက်မယ်သူ့အတွက် auto monitoring ပေါ့เนาะဒီ ARP တေးပဲဆိုလို့အတစ်ကြီးတော့မဟုတ်ဘူးခုနက ARP-A လို့ရိုက်လိုက်တာ ਨੇ တော့ရလာတဲ့ output တွေပေါ့နော်ဘယ် MAC address ကဘယ် IP မှာရှိလဲဆိုတာဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာရှာကြည့်လိုက်ပေါ့နော်ဒီ Google ခောက်တယ်အဆင်ပြေ auto monitoring 2 for ARP
ဟုတ်ပြီဒီကောက်ကွယ်ဖို့ရန်အတွက်ကတော့ဒီလိုမျိုးစောင့်ကြည့်နေမှာပဲရမယ်ဗောနော်ဘာဖြစ်လဲဆိုတော့ ARP ဒီ address resolution protocol ကို spoof theory ဟုတ်ပြီဒီမှာ ARP monitoring ဒီမှာ HARP ဗောနော်ကျွန်တော်ကဒီအောင်ပြချင်တာဒီ HARP နဲ့ advanced ARP spoofing detection ဆိုပြီးတော့သူကဒီမှာကျွန်တော်တို့လာပြီးတော့လေ့လာလိုက်ဗောနော်ဒါဆိုကျွန်တော်အဆင်ပြေမယ်ထင်ပါတယ် Are you ready ဟုတ်ပြီဒီမှာဆို combination free ဗောနော် predefined security level network monitoring ARP spoofing detection ဒီမှာနော်ဒါကကျွန်တော်တို့ free တဲ့တကယ်လို့ professional version ဆိုလို့ရှိရင်တဲ့ support for HCRP developer email alerting နဲ့ပြီးရင် protection Linux bar protection ပြီးရ network interface individual protection နဲ့ fine gain detection configuration ပေါ့နော်ဒီဒေါ်လာနဲ့ပေးဝယ်ရင်เนาะပို့ပြီးတော့ကောင်းလေးသုံးအောင်ပေါ့နော်ဒီမှာ free လေးလဲစမ်းကြည့်လို့ရတယ်ပေါ့နော်ကိုကဒီစိတ်ဝင်စားရဆိုလို့ရှိရင်ဒါဆိုကျွန်တော်တို့ဘယ်လိုကာကွယ်ရမလဲဆိုတော့ဒီစောင့်ကြည့်နေလို့ပဲရမယ်ပေါ့နော်ဒီ HARP ဆိုတော့ auto tool လေးလဲသုံးပြီးတော့လုပ်လို့ရတယ်အဲဆိုဆင်ပြေမယ်လို့ထင်ပါတယ်နော်အဲ့တော့ကျွန်တော်ဒီဗီဒီယိုလေးမှာတော့ဒီလောက်ပါပဲခင်ဗျအကုန်လုံးပဲကျန်းမာချမ်းသာကြပါစေCOVID-19 နဲ့ဆိုတော့အိမ်မှာပဲဒီအကျိုးရှောင်ပညာရက်တစ်ခုကိုလေ့လာနေပါဗောအဲ့တော့ကျွန်တော်ကတော့ရလိုက်ပါပြီ